ကျွန်တော်တို့တွေဒီနေ့ခေတ်သုံးတဲ့လျှက်စစ်ပစ္စည်းတွေအကုန်လုံးနှိပါမှာခလုတ်တစ်ခုကမပေါင်ဖြစ်ပါကြတယ်အဲ့ဒါပါလေဆို on off ခလုတ်ပဲအဲ့ဒီခလုတ်မပါဘူးဆိုရင် operate လုပ်လို့မရဘူးအဲ့ဒီခလုတ်တီးရဲ့နောက်ွယ်အကြောင်းအရာလေးတွေကိုကျွန်တော်အခုပြပြပေးမယ်အဲ့ဒါက1980ခုနှစ်ကိုပြန်သွားမှအဲ့အကြောင်းအရာလေးသေချာပြပြလို့ရမယ်အဝိရှော်သက်ကိုကြည့်မလား TV ကိုကြည့်မလား laptop ကြည့်မလားအကုန်လုံးမှာအဲ့ on off ခလုတ်ပါကြတယ်အဲ့ on off ခလုတ်တွေကဘယ်နောက်ပိုင်းမှာကျွန်တော်ဒီနေ့ခေတ်လိုမျိုးသင်္ကေတတွေနဲ့ပေါ်လာတာလေဒါတွေအကုန်လုံးကိုဒီဗီဒီယိုထဲမှာအသေးသေးကြည့်အောင်1980နောက်ပိုင်းမှာလျှက်စစ်ပစ္စည်းတွေကတစ်ကမ္ဘာလုံးမှာအသုံးများလာတယ်အဲ့လိုမျိုးအသုံးများလာတဲ့နဲ့အတူအဲ့ခါလာမှာထုတ်တဲ့ကုန်ပစ္စည်းတွေမှာ on and off ခလုတ်ကိုကြတော့သူတို့ကဒီတစ်ကမ္ဘာလုံးနားလေတဲ့သင်္ကေတနဲ့ပြောတာမဟုတ်ဘာသာစကားနဲ့ရေးထားတာ on off off ပေါ့နော်အဲ့လိုမျိုးပဲထည့်ထားတာလွယ်လို့သင်္ကေတတွေမရှိတာအဲ့ဒါကို International Electrotechnical Commission ကနေပြီးတော့ဦးစီးပြီးတော့သင်္ကေတတွေသူကထုတ်လာတယ်အဲ့သင်္ကေတတွေမှာ on လုပ်မဲ့သူပဲသင်္ကေတ off လုပ်မဲ့သူပဲသင်္ကေတ recording သွင်းမဲ့သူပဲသင်္ကေတ macro ဆိုရင်ပဲသင်္ကေတplay လုပ်မယ်ဆိုရင်သင်္ကေတတစ်ခု pause လုပ်မယ်ဆိုသင်္ကေတတစ်ခုအဲ့လိုမျိုးသင်္ကေတပေါ့1000ကျော်ကို1983ခုနှစ်မှာပဲ IEC organization ကနေပြီးတော့တရားကိုထုတ်ပေးလိုက်တယ်ထုတ်ပေးလိုက်တော့လျှက်စစ်ပစ္စည်းထုတ်လုပ်တဲ့ company တွေကနေပြီးတော့အဲ့ဒီ rules and regulation အတိုင်းကိုသင်္ကေတတွေသူတို့ထည့်ရတယ်။ဘာကြောင့်လဲဆိုလူတိုင်းကအင်္ဂလိပ်စကားဖတ်တတ်မှာမဟုတ်ဘူး။သူအင်္ဂလိပ်ဘာသာစကားကိုနားမလည်တဲ့လူတော်မှသင်္ကေတကိုကြည့်ပြီးနားလည်အောင်ဆိုပြီး IEC ကနေပြီးတော့ဒါကိုထုတ်လုပ်လိုက်တယ်။အဲ့ဒီမှာဆိုရင်ကျွန်တော်တို့တွက်ကြည့်မယ်ဆိုရင်ဒီပိတ်တဲ့သင်္ကေတကကြတော့0ဖြစ်ပြီးတော့ဖွင့်မယ်ဆိုရင်1ဖြစ်တယ်အဲ့ဒါပဲသင်တို့ရဲ့ electronic device တွေမှာတွေ့ရတာကျွန်တော်နောက်မှာပုံပြပေးတာပဲเนาะ0လေးထဲမှာ1ဆိုပြီးတော့ခလုတ်ထားပေးတာမယ်တချို့ကြတော့0ရဲ့အပေါ်မှာ1ဆိုပြီးထားပေးတာမယ်โอเคအခုကျွန်တော်ပြလာတဲ့ပုံထဲမှာဆိုရင်သင်တို့တွေ့ရမှာ0ပါတယ်1ပါတယ်အဲ့0ကိုနှိပ်လိုက်ပိတ်တာအရှိရခလုတ်1ကိုနှိပ်မယ်ဆိုဖွင့်တယ်တချို့ device ကကြတော့ခလုတ်ကတစ်ခုပါမယ်အထဲဝင်မယ်ပြန်ထွက်မယ်အထဲဝင်မယ်ပြန်ထွက်မယ်ဆိုတစ်ခါအထဲဝင်ပြန်ထွက်လာမယ်ဆို0 on ရမယ်နောက်တစ်ခါအထဲဝင်ပြန်ထွက်လာမယ်ဆို1ဆိုပြီး on ရမယ်သူ့မှာခလုတ်တစ်ခုပဲပါတယ်အဲ့တစ်ခုပဲနှစ်ကြိမ်အသုံးပြုရင်0 on လုပ်ရမယ်1 on လုပ်ရလိမ့်မယ်အခုဒီမှာပြထားတဲ့သင်္ကေတကကြတော့တော်တော်များကျွန်တော်တို့ကွန်ပျူတာပစ္စည်းတွေမှာအများဆုံးပါကြတယ်တော်တော်များပစ္စည်းတွေလည်းပါအဝိရှော်ဆက်ကအစဒါပဲပါကြတယ်ဒီဟာကဘလို့နေရာမှာအဓိကသုံးရတယ်ဆိုတော့သူတို့စထုတ်တဲ့အချိန်မှာဒီဟာကကြတော့ on လုပ်ထားမယ်ဒါပေမဲ့ low power မှုနဲ့ on လုပ်ထားမယ်ဆိုရင်အဲ့ဒီသင်္ကေတကိုထည့်ရမှာဒါပေမဲ့အဲ့ဒါအခုလို့ပစ္စည်းတော်တော်များများအဲ့သင်္ကေတပဲထားတော့တယ် stand by on ပေါ့နော်အဲ့ဒါ on လည်းဖြစ်တယ် off လည်းဖြစ်တယ်အဲ့သင်္ကေတကိုအများဆုံးသုံးကြတယ်ဆိုအခုကျွန်တော်ပြောရတဲ့အကြောင်းအရာကကြတော့ IEC ကနေထုတ်လိုက်တဲ့သင်္ကေတတွေကိုပဲတစ်ကမ္ဘာလုံးကအကုန်လုံးလျှက်စစ်ပစ္စည်းတွေမှာသုံးနေရတာအဲ့ဒီ on နဲ့ off ကိုအဓိကကျွန်တော်ရှင်းပြပါတာအားလုံးရှင်းပြလို့ကျွန်တော်မျှော်လင့်တယ်ဒီဗီဒီယိုလေးကသင်တို့အတွက်အကျိုးရှိတယ်ဆိုရင်သင်တို့ပတ်ဝန်းကျင်တွေကိုဒီကမျှဝေပေးလိုက်ပါကျေးဇူးတင်ပါတယ်